တတိယကြာပြီအညာကားလေးမှဆိုလဲပါတယ်ဒါပေမဲ့အဲ့ကိုထူးရိုက်နေပဲနောက်တဲ့ဒုတိယကားရိုက်မယ်ဆိုတော့ကသူကဖြတ်လိုက်ဆိုတာနဲ့ဖြတ်ဖြစ်သွားပါဘာဒါပေမဲ့အဲ့ကားကတော့နောက်ဆုတ်သွားတယ်မရိုက်ဖြစ်လိုက်ဘူးဟိုနေမှာနေတော့တော့လူငယ်ကြီးတငယ်ကြီးနေပေါ့တော့သူတို့ရေအကုန်လုံးကတတူးနေတယ်ဆိုတော့ကိုလည်းထိုးကျင်တယ်တက်သဘောကြရပေါ့အဲ့ဒါထိုးပြစ်သွားဒီညမှာဘာဘာဘာယူပေါ့ပြီးတော့ထိုးပြစ်သွားလည်းမသိဘူးအခုတော့နောင်သားရရပေါ့ဒါပေမဲ့အဲ့ထိုးထားတော့လည်းကြိုက်တယ်သူများတွေပြောတာမလှဘူးပေါ့ဟိုစင်းမြင့်ဘာဆော့ပင်နဲ့ဆွဲထားလို့ဒါပေမဲ့ကျွန်တော်ကြိုက်တယ်ဟာကျွန်တော်လက်ခံတယ်အခုအဲ့ဒါရိုက်တာဖြတ်ခိုင်းလိုက်ပြီးဆိုမှဖြတ်ပြီးသွားမှကျွန်တော်ကနည်းနည်းသဘောမကျတော့ဘလို့ဖြစ်သွားတာလည်းမသိတော့အဲအဲ့ဒါပြီးတော့အမှတ်မရှိဘူးကျွန်တော်ထိုးကျင်သေးရဲ့အဲဟိုပေါ့နော်တတုဆရာရင်လည်းတိုင်ပင်ပြီးတော့ရက်တွေပါချိန်သေးရဲ့နောက်မှကျွန်တော်ရှူတင်ရှိရတယ်ပြန်လွဲသွားတာပေါ့နော်မဒါမထိုးသေးကြတာမသိအဲ့တော့အဲ့ဒါနဲ့မထိုးဖြစ်တယ်တတုကတော့ဒါတတုထိုးတယ်ဆိုတာစိတ်ကတထိုးသားရင်ထိုးကျင်တာအဲ့ဒါကြီးကဟိုဒါမဲ့မိဘကသဘောကျဆိုသဘောမကျအဲ့ရမိဘကအားနဲ့နားထောင်မယ်ဆိုတော့ဒါမထိုးသင့်ဘူးပေါ့နော်ပြီးရင်ဒီຢာတွေကလုံးဝတရားထိပါသွားမှာဆိုတော့တတူကဘယ်လိုပြောမလဲအဲ့ဒါတော့မပြောတတ်ဘူးကျွန်တော်လည်းအခုနောက်တတူထိုးမယ်ဆိုထိုးရင်ကြိုက်တဲ့ချိန်ကောက်ထိုးလိုက်ရင်လွဲတယ်ဒါဖြတ်ဖို့အရန်ခဲနေတာဘာလို့ဆိုတော့ကျွန်တော်ဖြတ်လာတာ၃កောက်ရှိဆိုတော့၃កောက်လည်းမပြတ်ဘူးပြီးလို့ရှိရင်တစ်ခေါက်တစ်ခေါက်ဖြတ်ရင်လည်းထိုးရတဲ့အဆောက်အအုံများဆိုတော့အနာကြီးလို့ဖြစ်တယ်ဖြစ်နေတာဆိုတော့အဲ့ဟိုဘယ်လိုပြောမလဲကြိုက်တော့ထိုးပေါ့မကြိုက်တော့ထိုးရတာကျွန်တော်အချင်းရဲ့ပြည့်တဲ့ကြီးပေါ့ကျွန်တော်ဒီအခုဒါနောက်၈ရက်နေဆိုရင်၈ရက်၉ရက်ဆိုကျွန်တော်ကားရေးစဝင်ပေါ့နော်ဒီကားရေးပြီးရတယ်ကျွန်တော်နောက်ထပ်ဇလန်တွေရှိရယ်ပြီးရင်ဒီဟာပြည့်နေကျွန်တော်ကြောင်ကြာသွားရည်ကိုရှိရယ်ကျွန်ညာရွှေဝဲမကလေးညာဒါပုံမှန်လောက်ဖြစ်နေပေါ့ကျွန်တော်ဟိုကျွန်တော်စပြီးတော့နှုတ်ပညာစလုံးနေပေါ့နော်ဟိုကျွန်တော်တိတိလေးအနှုတ်ပညာလေးပဲဖြစ်ဖြစ်အားပိလာရဲ့ပြည့်တဲ့ကြီးကိုကျွန်တော်ရင်ထဲကနေပြီးတော့ဟိုကျေးဇူးအထူးတင်ပါအထူးတင်ရှိပါတယ်ပေါ့ကျွန်တော်အားပိလို့လည်းစိတ်မပြတ်စီရဘူးကျွန်တော်ဒီတက်အများကြီးကြိုးစားသွားမယ်ပေါ့နော်ဒါကျွန်တော်ဆိုတာဖြစ်လာဟာပြည့်တဲ့ကြီးရှိလို့ပေါ့အဲ့ဒါအဲ့ကြတော့ပြည့်တဲ့ကြီးလည်းဟိုစိတ်ချမ်းကိုကြီးချမ်းမနဲ့ပြည့်စုံပြီးတော့ဘဝမှာပျော်ရွှင်စွာနဲ့ကြုံတွေ့ပြီးတော့လူရပန်းနိုင်အောင်ရှောက်လန်းနိုင်ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ဗျာဟုတ်